ားလုံးမင်းမင်္ဂလာပါရှင် MN YouTube Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့လွမြောက်ရန်လမ်းစားဆိုတာကဆိုတဲ့ရဲမတန်းမူခင်ဖြစ်ရမှန်ဇလန်းလေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်လွမြောက်ရန်လမ်းစားဆိုတာကရုံးထိုင်ရာအခန်းကျယ်ကြီးကအသုံးမပြုတော့ဒီမှာအလွန်တရာကြာမြင့်နေပြီဖြစ်တော့ဇာတင်ကျောင်းအုပ်ကြီးတခုနဲ့အလားတန်တူနေပါရဲ့အယောင်မတင်ဒီမှာနှစ်တန်ငယ်လွန်မြောက်ခဲ့ခြင်းကြောင့်တစ်သားခုန်တန်းလျားများရဲ့အယောင်စင်ကဝဲချောက်စွန်းကွက်လျက်ရှိပါရဲ့ဒုတိယကဘာစစ်မတိုင်မီကရုံးကန်းနေရန်ကိုဖတ်ဖူးရောင်ဈေးများတုတ်ခဲ့ပုံရှားရဲ့သူ့ရမှာယခုခါနေရန်မှာအင်္ဂရိနဲ့အတူအဖက်လိုက်ကွာကြခဲ့လေပြီတရားစီရင်ရေးတဲမဲ့မှန်ကန်မှုရဲ့အထိမ့်မတ်သင်္ကေတဖြစ်တဲ့ချင်းခွင်ပုံတရံကိုမှန်ပေါင်းသွင်းပြီးပြထားတော်လေဒုမှန်ပေါင်းနဲ့တွဲပြီးနကြေအိမ်တစ်ခုကိုတိတာထင်ရှားစွာမြင်တွေ့နိုင်နေမိတို့ပင်ဖြစ်စီဒီယုံကအတွင်းမှာပင်းကူအိမ်ဆိုလို့တခါတလီမှမတွေ့ရသည်မှာဘာကြောင့်မှန်းတော့မသိပါကြီးယုံကရဲ့တစ်ဖက်ဆုံးကျမ်းပြည့်အမြင့်ပေါ်မှာသပွဲရှိကြီးတစ်လုံးနဲ့ခုံသမารီကျူးရီလူများအတွက်ကလေးထိုင်များစီတန်းလျက်ချတာရီသပွဲရှိကြီးကိုမျက်နှာမူကြရီရေဆုံးခုံတန်းလျက်ကတတ်သည့်များထိုင်ရန်ဖြစ်ပြီးဒုတိယခုံတန်းလျက်ကသတင်းစာနယ်ပယ်မှသတင်းထောက်များအတွက်ဖြစ်ပါရီကျွန်ုပ်ကကြီးပြားနေစဉ်ထုတ်သတင်းစာတိုက်အတွက်သတင်းယူရန်ရောက်နေခြင်းဖြစ်ပါရီယနေ့မှလူသတ်မှုတစ်ခုနှင့်ပတ်သက်တဲ့သတင်းတစ်ပုဒ်ရနိုင်ပွဲရာရှိနေပါရီကျွန်ုပ်ဝေးဆင်ထားတဲ့ပင်ဖြူတိုက်ပုံအင်ဂျီအတွင်မှချွန်မြနေတဲ့ခဲတံတူတစ်ချောင်းနဲ့လက်တော်သားသားအရွယ်သားရှိတဲ့မှတ်စုစာအုပ်လေးကိုထုတ်ယူပြီးအသည့်အနေထားနဲ့တရင်အချက်လက်တို့ကိုမှတ်သားရန်စောင့်ဆိုင်းနေပါရီစင်စစ်အပြင်တရားရုံးကန်းဆိုတာကလူသားများအတွက်အကျဉ်းစာရိတ္တမြန်မာစီရန်အတွက်ရှိသင့်ရှိထိုက်တဲ့နေရာတစ်ခုဖြစ်ကြောင်းမိမိဘာသာစဉ်းစားလိုက်မိတယ်တရားသူကြီးဆိုတာကလေအစိုးရကိုစားဤသူတို့အပေါ်မှာထောက်ထားငင်းညာတဲ့စိတ်နေသဘောထားနဲ့ဥပဒေရထိမ့်သိမ့်ကြမ်းမတ်တဲ့ပြည်တံစီရင်ခြင်းမျိုးဖြစ်တဲ့ကြောင့်ဆက်လက်တွေးတောလိုက်တယ်။တကယ်လို့သာဥပဒေနဲ့ပြည်တံဆိုတဲ့ထိမ့်ချုပ်မှုကင်းမဲ့နေပါကနိုင်ငံမှာတိရစ္ဆာန်များသဖြင့်နိုင်ငံစားဘဝအခြေအနေမျိုးဆိုက်ရောက်သွားပြီလိမ့်မယ်။ထို့စဉ်တမျောတခေါ်စဉ်းစားနေတဲ့အခိုက်အတန့်မှာပထမဆုံးတတ်သိဖြစ်သူရဲ့အမည်ကိုခေါ်တန်ကိုကြားရသည်ဒါကြောင့်ကျွန်ုပ်ရဲ့အတွင်းမြင်ပြတ်သွားပါရဲ့ပထမသက်တည်ဖြစ်သူကအသက်12နှစ်အရွယ်ចောင်းသားလေးတယောက်ဖြစ်ပါရဲ့သူကန်နေတဲ့ဘောလုံးကလမ်းဘေးမြောင်းလေးကိုကျသွားတယ်လို့ဆိုရဲ့ရေမြောင်းကသူ့ရဲ့ခါးဆောင်ခတ်နှက်ပြီးပလက်ဖောင်းအောက်မှာတည်ရှိပါရဲ့ရေမြောင်းကိုအုပ်ထားတဲ့ပလက်ဖောင်းကြောက်ပြားလွတ်နေတဲ့အပေါက်ကနေဘောလုံးကျသွားခြင်းဖြစ်ပါရဲ့သူကမြောင်းလေးကိုဆင်းပြီးဘောလုံးကိုငုံကောက်လိုက်စဉ်အဝါရောင်ဆွဲထားလက်ရှိဝိထားတဲ့အမျိုးသမီးတယောက်ရဲ့အလောင်းကိုတွေးလိုက်ရသည်။ဒါကြောင့်မြောင်းနေကနေအလန်တကြားပြေးတက်ခဲ့သည်။ပထမဆုံးတွေးလိုက်ရသည့်ပတ်တာရောင်ရဲသားကိုသတင်းပေးလိုက်သည်။ထိုရဲသားကသူနှင့်မျက်နှာချင်းဆိုင်ဘက်မှရှောက်လာစဉ်အစင်သင့်ကြုံကြိုက်လို့တွေးလိုက်ရခြင်းဖြစ်ပါသည်။ကလေးအနေနဲ့အင်ကလူကြီးတွေကိုတော့မပြောပေ။ဘာကြောင့်ရဲကိုတိုင်ခဲ့ရတာလဲ။ပထမဆုံးတိုင်တာကိုသိကြရဲ့လား။တခြားဘသူနဲ့တိုင်ပင်ကြသေးလေကျွန်တော်ဘောလုံးကစားနေတဲ့နေရာနဲ့ကျွန်တော်တို့အိမ်ဟာအတော်လေးလမ်းမာတယ်ဒါကြောင့်လမ်းမှာအဆင်သင့်ကြုံကြိုက်လို့တွေးရတဲ့ရဲကိုတိုင်လိုက်ရတာပါဘောလုံးကစားနေတာမင်းတယောက်ထဲလားပထမတော့တငယ်ချင်းဖော်ရင်းနဲ့ကစားနေကြတာပါနောက်တော့သူတို့ပြန်သွားကြလို့ကျွန်တော်တယောက်ထဲအကြမ်းမှာဘောလုံးကိုလှိမ့်လှိမ့်ကန်ပြီးတော့ပြန်လာမှာဘောလုံးကလမ်းမြောင်းထဲကိုကျသွားတာပါမီးခွန်းထုတ်သူတရားရုံးရှိနေကနောက်ထပ်မေးစရာမရှိတော့တဲ့ပတ်တာရောင်ရဲသားဘိုလူကိုခေါ်ပြီးဆက်လက်စစ်ဆေးမေးမြန်းနေဘိုလူကထုံးစံတိုင်းတသည့်ထွက်ဆိုချက်ပေးခဲ့တယ်ထို့နောက်မူခင်းစရာဝင်ဦးဖိုးမန်ကိုစစ်ဆေးမေးမြန်းတဲ့အချိန်မှာတော့ကျွန်ုပ်တို့စိတ်ဝင်စားပွေဖြစ်လာကြတယ်ထို့ကြောင့်ကျွန်ုပ်ကခဲတံထိပ်ဖျားကိုမတ်စုစာအုပ်လေးရဲ့စာမျက်နှာပေါ်ကိုထောက်ပြီးအာယုံဆိုင်ပြီးစောင့်စားနေမိတယ်ဆရာဝန်ဦးဖိုးမန်ကသပင်းဆိုလို့နှစ်ထင်းနှစ်ဖက်မှာသာအနေချင်းရှိပြီးဦးကောင်းတစ်ခုလုံးပြောင်တက်နေပါတယ်။သူ့ရဲ့နှကောင်ကတာမန်လူမျိုးထက်ပိုမှုပေါ်လွင်နေတယ်။သူကမြောင်းထဲမှာတွေ့ရတဲ့အမျိုးသမီးရဲ့အလောင်းနဲ့ပတ်သက်ပြီးစစ်စစ်တွေးရှိချက်ကိုထွက်ဆိုချက်ပေးတယ်။
အမျိုးသမီးရဲ့အမိကအမသူ့ရဲ့အသက်မှာ20ဝန်းကျင်အလောင်းကိုတွေးရတဲ့အချိန်ကတေဆုံးပြီးနိုင်20ထက်မနည်းဖြစ်ကြောင်းနဲ့24နိုင်ထက်ဖြစ်ကြောင်းကိုခံမှန်းပြောဆိုပါရီဆရာဝန်ဦးဖိုးမှန်ထွက်ချက်ပေးရမှာသူ့ကိုယ်သူယာနှုံးပြည့်ယုံကြည်စိတ်ချစွာအခိုင်အမာပြောဆိုခြင်းဖြစ်ပါရီဒါဖြင့်ဒေါက်တာခံမှန်းတဲ့အချိန်ကိုဒီထက်ပိုပြီးတိတိကျကျပြောလို့ရမလားအနည်းဆက်ဆုံးချင်းကိုပြောရရင်တော့မနေ့ကညနေ6နာရီနဲ့ည10နာရီကြားမှာတည်ဆုံးတာဖြစ်နိုင်တယ်။ထို့နောက်ဆရာဝန်ဦးဖိုးမှန်ကဆက်လက်ပြီးထွက်ဆိုရမှာမိန်းကလေးတည်ဆုံးရခြင်းကနေပင်းနှိမ့်ခံရပြီးအသက်မရှူနိုင်ပေမွန်ချက်စွာတည်ရကြောင်းစိတ်မတန်းနဲ့တကွပြည့်ပြည့်စုံစုံပြောပြခဲ့သည့်ကျွန်ုပ်ကဆရာဝန်ဦးဖိုးမှန်ရဲ့ထွက်ဆိုချက်ကိုလက်ရေးတို့နဲ့ရေးသားမှတ်တမ်းပြုခဲ့သည့်ဆရာဝန်ရဲ့မှတ်ချက်အပြီးမှာဒီမျိုးလေးမှာအလားတူဘာဖြစ်မျိုးဖြစ်ခဲ့တာ၃ချိန်တောင်ရှိပြီတစုံတယောက်ကအတန်းထွက်ပြီးမှတ်ချက်ချလိုက်တဲ့ကြားရရီဒေါ်သစ္စာဒုသူခေါ်တန်းကြောင့်ဒေါ်သစ္စာဆိုတဲ့အတော်ကြီးကတတိထိုင်ကုန်းမှာဝင်ထိုင်လိုက်တယ်အတော်ကြီးရဲ့မျက်နှာပေါ်မှာပရိဒေဝသောကမိကိုအသေးသန့်လောင်ကျွမ်းခံထားရကြောင်းပေါ်လွင်နေတယ်ပနာမထွက်ဆိုချက်အရာဒေါ်သစ္စာကမုတ်ဆိုးမတယောက်ဖြစ်ကြောင်းလင်းယောက်ျားဖြစ်သူကဂုံကားမောင်းသမားဒရိုင်ဘာတယောက်ဖြစ်ပြီးလွန်ခဲ့တဲ့၃နှစ်ကကားမောက်တည်ဆုံးခဲ့ကြောင်းစတင်ပြောဆိုခဲ့ပြီးစစ်ဆေးသူကကျင်းနာစွာမေးမြန်းနေအတော်သမီးကိုအသက်ရှင်ရဲ့နောက်ဆုံးတွေးခဲ့ရတာကဘယ်ချိန်မှလဲဗုဒ္ဓဦးနှင့်ညနေအချိန်မှာသမီးအလုံးလုံးနေတဲ့ကံမရီကပါလာတဲ့စာရက်စာရမ်းတွေကိုဝိုင်းလုံနေပါလေ။ညနေ6နာရီထိုးကန်နေကြတော့သူ့လုံးဖို့ကိုင်ပတ်စီးမတယောက်စီမှာဇယင်းစာရွက်တွေသွားယူမယ်ဆိုပြီးထွက်သွားရကပြန်မလာတော့ပါဘူးရှင်။အတော်ကြီးရဲ့အတန်းကတိဆိုးလေးရဲ့ရက်တန့်သွားတယ်။သူမရဲ့ခြေခွဲမှုအဆိုင်ခဲကြီးပေါက်ကွဲပွင့်ထွက်မလာစေရန်ကြိုးစားပန်းစားထိန်းချုပ်မျိုးသိမ့်နေတယ်။သူ့ရဲ့ရင်ဘတ်တစ်ခုလုံးကဖားဖို့ထိုးနေသည်ပမာကြွားကြည်ကြကြည်ဖြစ်နေပါ रे အတော်သမီးကတခြားလူစိမ့်တစိမ့်တွေနဲ့ရောအယောတဝင်ဆက်ဆံလေးရှိပါသလားဟုတ်ကဲ့ကျမသမီးအမဟာဘသူနဲ့မဆိုဆက်ဆံရေးပြည့်ပြည့်ပါ रे သူ့ကိုမခင်မင်းနဲ့သူရဲ့လို့မရှိပါဘူးဒါကြောင့်ကျမကသတိပေးဘူးပါ रे တွေ့ရလူတွေကိုအယောတဝင်မဆက်ဆံမှုအိုးကျမသမီးလေးအသေးဆိုးနဲ့တည်ရတော့အဲ့ဒီအကြောင်းကြောင့်ဖြစ်မှာပါဒေါ်ကြီးရဲ့မျက်နှာကြီးကညိုလာပြီးရှိုက်ကြီးတငယ်ငိုကြွေးနေပြန်နေ။ကောင်းပါပြီအတော်ဒီအကြောင်းနဲ့ပတ်သက်ပြီးအတော်ကိုစိတ်ဒုက္ခမပီးတော့ပါဘူး။အခုမေးမဲ့မေးခွန်းတစ်ခုကိုနောက်ဆုံးမေးခွန်းနေနဲ့ပဲမေးပါတော့မေး။အတော်ကြီးကမျက်ဝန်းထဲမှာပြေးချန်လာတဲ့မျက်ရည်များကိုလက်ဖမိုးနဲ့တုပ်ရင်ဦးခေါင်းကိုတဆတ်ဆတ်ငိမ့်ပြရတယ်။အတော်သမီးအလောင်းကိုပြန်တွေးတဲ့အခါမှာတခုခုလိုနေတာများသတိပြုမိပါသလားသမီးလေးဝစ်ဆင်သွားတဲ့လဝိယရဏအစင်တစားဥပမာလက်ကောက်လက်စော့ဆွဲကြိုးစသဖြင့်တခုခုလိုအပ်နေတာများသတိပြုမိသလားစဉ်းစားပြီးတော့ပြောပါအတော်အတော်ကြီးက20မိနစ်ခန့်အချိန်ယူပြီးစဉ်းစားနေသည်ထို့နောက်အတန်တိန်တိန်နဲ့သူတယောက်ထည့်ပြောနေသည်ပမာဟုတ်တယ်တခုခုလိုနေတာအမှန်ပဲဘာများလဲဘာပစ္စည်းများလေရုံကန်းရှိပရိသတ်များအားလုံးအတော်ကြီးထံမှထွက်ပေါ်လာမယ့်စကားတန်ကိုတိတ်ဆိတ်စွာနားဆော့နေကြတယ်ကျွန်ုပ်ကလည်းမိမကြီးရဲ့ပါဇက်ဖျားမှပြောဆိုတော့မယ့်စကားလုံးများကိုတဲတဲကွဲကွဲကြားနိုင်စီရန်ကိုကိုရှိကိုတို့ပြီးအာယုံဆိုင်ပြီးနားထောင်မိတယ်ဒီအချက်ကထူးခြားတဲ့သတင်းတရဖြစ်နိုင်နေမဟုတ်လားဟုတ်ပါပြီကျမမှတ်မိပါပြီကျမတီချာမှတ်မိပါပြီသမီးလေးအင်ကြီးရင်ဘတ်မှာအမဲထိုးထားလေးရှိတဲ့ဗရံများရင်ထိုးလေးကိုမတွေးရဘူးအဲ့ဒီငိမ့်ညံ့ဒီကသမီးအင်ကားအထွက်မှာအဲ့ဒီရင်ထိုးတက်ထားတာမြင်လိုက်ရတယ်ဒါပေမဲ့သူ့အလောင်းမှာအဲ့ဒါလေးမတွေးရတော့ဘူးရင်ထိုးရဲ့ပုံသဏ္ဍာန်ကိုတိတိကျကျပြောနိုင်မလားအတော်ဟုတ်ကဲ့အသေးပုံဗရံများလေးကိုရွှေနဲ့ကွတ်ထားပြီးမြားစုဝင်နေတဲ့ဒီဇိုင်းမျိုးပါသမီးလေးရဲ့ဖေလူပြိုဘဝတုန်းကကျမအပြုဘဝမှာအဖိုးတန်လက်ဆောင်ပေးခဲ့တာပါအဲ့ဒါကိုကျမရဲ့တူဦးရီတော်သမီးအသက်16နှစ်ဆရောက်တဲ့
မွေးနေ့လက်ဆောင်အဖြစ်ကျမကိုယ်တိုင်ပေးခဲ့တာသမီးကအဲ့ဒီရင်နှိုးကိုအရန်နှစ်သက်လို့အပြင်သွားတိုင်းအမြဲတစေတက်ဆင်လေးရှိတယ်အခုတော့အတော်ကြီးကစကားဆုံးအောင်တော့မပြောနိုင်ပေရှိုက်တန်များထွက်လာတယ်တရားရုံးခန်းထဲမှာတီတိုတီတိုစကားသံများထွက်ပေါ်လာတယ်နောက်ဆုံးသက်တေကတော့အိန္ဒိချင်းဖြစ်တဲ့ဒေါ်မျိုးသက်ဆိုသူဖြစ်ပါတယ်ဒေါ်မျိုးသက်ကစရိုးဆိုင်ဒီဇိုင်းမှာချောကလက်ဝယ်ပြီးအင်ကိုပြန်လာခဲ့စဉ်လမ်းမှာအမားနဲ့တွေ့ရကြောင်းအချိန်အပြည့်ည9နာရီထိုးရန်9မိနစ်အလိုမှာတွေ့လိုက်ရခြင်းဖြစ်ပြီးအမားကအသက်30အရွယ်လူတစ်ယောက်နဲ့စကားပြောလာကြောင်းစသဖြင့်ထွက်ဆိုပါတယ်အချိန်က9နာရီထိုးဖို့9မိနစ်အလိုလိုတိတိကြကြပြောနိုင်တာဘာကြောင့်လဲကျမအမားနဲ့ဆုံခဲ့တဲ့လမ်းထိပ်ကနေကျမအိမ်ကို9မိနစ်တိတိလမ်းလျှောက်ရပါတယ်အိမ်ရောက်ရောက်ချင်းရေဒီယိုကမြန်မာစံတော်ချိန်9နာရီထိုးချောင်းကြီးညာတန်ကြားရလို့ပါအမားနဲ့တွေ့တော့ကဝစ်စင်ထားတာနဲ့ပတ်သက်လို့ပြောပြနိုင်မလားဟုတ်ကဲ့အဝါရောင်ဆွဲတာလက်ရှင်နဲ့ထမိန်ကတော့အညိုရောင်ခမိုင်းမိုင်းဖြစ်ပါတယ်အမားရဲ့ဆွဲတာအင်ကြီးရင်ဘတ်မှာရင်တို့တက်ဆင်ထားကြောင်းသတိပြုမိပါသေးလားတိတ်မှတ်မိတာပေါ့ရှင်မဖြစ်လို့လေဆိုတော့အဲ့ဒီရင်တို့ပုံစံကိုကျမအရန်နှစ်သက်တာကိုဒါကြောင့်တည်တည်ချာချာသတိပြုမိပါ रे အမားနဲ့စကားပြောတဲ့လူရဲ့အသွင်သဏ္ဍာန်ကိုပြောပြနိုင်မလားပြောနိုင်ပါ रे အရက်ရှိရှိကျမ်းမာတန်ဆွမ်းတဲ့အသွင်သဏ္ဍာန်မျိုးအသက်ကတော့30ဝန်းကျင်ရှိရင်အလျော်တင်20ခုနဲ့ဒါမှမဟုတ်30တနည်းဖြစ်နိုင်လိမ့်မယ်ကောင်းပါပြီအဲ့ဒီလူကိုနောက်ထပ်တစ်ချိန်ပြန်တွေ့ရင်ရောမှတ်မိနိုင်မလားဒီရက်သက်တစ်ပတ်အတွင်းနှစ်ပတ်အတွင်းထပ်မံတွေ့ခဲ့ရင်တော့မှတ်မိနိုင်ပါလိမ့်မယ်ကောင်းပါပြီတကယ်လို့အဲ့ဒီလူကိုနောက်တစ်ချိန်တွေ့ခဲ့ရင်အကြောင်းကြားပါစစ်ဆေးမှုဆောင်ရွက်မှုပြီးစီးသလောက်ရှိနေပြီဒိုအခိုက်မှာကျွန်ုပ်နဲ့မျက်နှာချင်းဆိုင်ပတ်မှာမိတ်ဆွေရဲစုံတောက်တယောက်ကပြုံးပြုံးရွှင်ရွှင်နဲ့ရှောက်လာတယ်။ကျွန်ုပ်ကလည်းပြန်လန်ပြုံးပြမိတယ်။သူကကျွန်ုပ်နဲ့လက်တလန်းအကွာကိုရောက်လာတယ်။ရုံးကန်းရဲ့အထက်မျက်နှာချက်မှာတက်ဆင်ထားတဲ့ပန်ကားကြီးကအီးတက်အလုံးလောက်ပြီးနေတယ်လို့ပြတင်းပေါက်မှာဝင်လာတဲ့လေကနေရောင်ကြီးကိုဖြတ်တန်းတိုက်ခိုက်နေတာကြောင့်အိုက်ဆက်ဆက်ကြီးဖြစ်နေပါတယ်။ဒါကြောင့်ကျွန်ုပ်ကအစီပြန်လာတဲ့မျက်နာကိုပို့တော့ရန်တိုက်ပုံအင်ကြီးထဲမှာလက်ကင်ဘဝကိုဆွဲထုတ်လိုက်တယ်။အမတ်မတင်ပြူလိုက်မိခြင်းဖြစ်တာကြောင့်လက်ကင်ဘဝနဲ့တူညီပြီးပါလာတဲ့ပစ္စည်းလေးတစ်ခုကကျမ်းမြင့်ပေါ်ကိုတောက်ခနဲ့ကျသွားတော့ဂမန်ကရန်ကောက်ယူလိုက်ရတယ်။ဘာကျသွားတာလဲဗျ။မိတ်ဆွေရဲစုံတောက်ကလှမ်းမိရင်ကျွန်ုပ်ဘေးကိုဝင်ထိုင်လိုက်တယ်။ဂမီးကျစ်လေးပါကျွန်ုပ်လေလက်ကင်ဘဝနဲ့ညနာကိုပို့တော့လိုက်ပြီးတဲ့အခါတိုက်ပုံအင်ကြီးလေးကိုပြန်ထည့်လိုက်တယ်။ဒို့နောက်ထိုင်ရာကထားလိုက်တယ်။ရဲစုံတော့အရာရှိကသူဝစ်စင်ထားတဲ့ယူနီဖောင်းပေါင်းမိအိတ်ထဲမှာစီးကရက်ဘူးကိုထုတ်ပြီးတလိပ်ကိုနှက်ခမ်းနှစ်လွှာကြားမှာတက်လိုက်တယ်။ကျွန်ုပ်ကိုလှမ်းတည်တယ်။ရော့တောက်ပါအောင်လားကိုမိုးစော။ကျွန်ုပ်ရဲ့အမိကမိုးစော်ဖြစ်ပါရဲ့။ကျွန်ုပ်ကသူလှမ်းပေးတဲ့စီးကရက်ဘူးထဲမှာတလိပ်ကိုနှိုက်ယူပြီးလက်သေးကောင်နဲ့စီးကရက်ထိတ်နဲ့စောင်းလိုက်ပါတယ်။ဒိုအခိုက်တက်မှာရဲစုံတော့အရာရှိကကျွန်ုပ်ထံကမီးကျက်လန့်တောင်းနေတိုက်ပုံအင်ဂျင်နဲ့ရှိရှိသမျှအီးသေးကိုလက်ထည့်နှိုက်ပြီးရှာဖွေတယ်။သူ့ရမှာမီးကျက်လုံးဝမတွေ့ပါ။မကြသေးမီစက္ကပ်ပိုင်းအနှဲငယ်ချင်းကကျွန်ုပ်အိတ်အတွင်းမှာလက်ကင်ဘဝဆွဲထုတ်စဉ်ကျမ်းမြေမော်ကိုကြားသွားတဲ့ပစ္စည်းလေးကိုဂတ်လိုက်ကဖြစ်ကြောင်းအလွယ်တကူပြောခင်းမိတဲ့မိမိကိုယ်ကိုပြန်လဲလို့ဒေါသဖြစ်နေမိတယ်။ဘာလဲမိချစ်မရှိဘူးမဟုတ်လားကိုမိုးစော်။သူအမေကိုကျွန်ုပ်ကဇဝေတဝါနဲ့ခေါင်းညှိပြလိုက်တယ်။ဒါဖြင့်စောစောကကြားသွားလို့ခမရကောက်ထဲလိုက်တာကဘာလဲ။ကမီးကျစ်လို့ကျွန်တော်ထင်လိုက်တယ်။အဲ့ဒါမီးကျစ်မဟုတ်ရင်ဘာများလဲကိုမိုးစော်။သူမေးခွန်းကိုကျွန်ုပ်ဖြေနိုင်တယ်။သူ့အရာမှာအဲ့ဒီလိုဖြေဆိုခြင်းအပြင်ကျွန်ုပ်တို့အကျိုးသက်ရောက်မှုရှိလိမ့်မှာမဟုတ်ပါကြီး။အလကားပါဗျာ။ကဲကျွန်တော်သွားလိုက်ပါဦးမေး။ကျွန်တော်သူ့မျက်မှောက်ရှိမှာလှည့်ထွက်တော်မယ့်အပြုမှာသူကကျွန်တော်ရဲ့လက်ဖြန့်ကိုလှမ်းကင်လိုက်တယ်။သူစုပ်ကင်ဖြင်းညှစ်ထားပုံကရုံးထွက်ရမလွယ်ကူတာမန်မိတ်ဆွေချင်းတင်းရင်တဏီပြူလိရှိတဲ့အဆင့်ထက်
ਚੋਲੋ ਨੀ ਬਾਰੇ ਤੂੰ ਨਾ ਪੋ ਮਾ ਅਪਿਉ ਯੇ ਕਾਵੇ ਪਿਆ ਕੋਈ ਲੁਣ ਸੁਣ ਦੁਆਰੇ ਤੂੰ ਯੇ ਮੈ ਲੋ ਸੌ ਨੇ ਮਾ ਖੱਠਾ ਮਾ ਚੋਰੇ ਅਯੇ ਯਾਂ ਕੋ ਟੁਈ ਲੈ ਯਾਰੇ ਚਨੌ ਯੇ ਮੈ ਨਾ ਦਬਿਨ ਲੋ ਮੋਂ ਠੂ ਬੀ ਤੂ ਮਿਆ ਸ਼ਾਂ ਟੈ ਲਾ ਦੀ ਨੇ ਸ਼ੇਂ ਫੇਂ ਸੋ ਖਾਂ ਸਾ ਲੈ ਯਾਰੇ ਦੀ ਲੋ ਨੇ ਲੇ ਟਵਾ ਦਵਾ ਬੀ ਛੇ ਯਾ ਪਿਆ ਲੋ ਬੇ ਯਾ ਮਲੇ ਕੋ ਮੋ ਸੋ ਚਨੌ ਕਾ ਯੇ ਸੌ ਟੌ ਬਵਾ ਮਾ ਚਿਨ ਲੇ ਲਾ ਕੇ ਰਾ ਸੇ ਸੂ ਨੇ ਟਕੂ ਮਕ ਰੋ ਬੂ ਨੋ ਦਾ ਜਾਂ ਲੇ ਮੈ ਸੀ ਸ਼ੇਂ ਨਾ ਚਿਨ ਯਾ ਨੇ ਬੀ ਖਮ ਯਾ ਮੂ ਬੈ ਨੀ ਰਾ ਕੋ ਠੌ ਚਿਨ ਆ ਫਿਨ ਨੋ ਚਨੌ ਠੇਂ ਨਾ ਮਲਵੇ ਰੋ ਬੂ ਬੋ ਬਿਆ ਖਮ ਯਾ ਕਾ ਬਾ ਠੇਂ ਨੀ ਲੋ ਲੇ ਕੋ ਮੋ ਸੋ ਲਾ ਕੈ ਬਵਾ ਠੌ ਯੂ ਰੋਂ ਗਾ ਲਾ ਕੈ ਬਵਾ ਨੇ ਨੀ ਬਾ ਲਾ ਬੀ ਔਕ ਜਾ ਦਵਾ ਰੇ ਬੀ ਸੀ ਲੇ ਕੋ ਕੌ ਲੈ ਡੋ ਚਨੌ ਅਮ ਮਾ ਟਮੇ ਮਿਨ ਲੈ ਯਾ ਰੇ ਦਾ ਜਾਂ ਚਨੌ ਕਾ ਬੂ ਬੀ ਤੇ ਜਾਂ ਸੀਕ੍ਰੇਟ ਬੂ ਕੋ ਠੌ ਬੀ ਮੀ ਚੇ ਡਾਂ ਜੀ ਰੇ တကယ်လို့သာခမ ्या စီမဂမီးချစ်ပါလာခဲ့ရင်လေတခြားနီလန်းတစ်ခုခုနဲ့ဖော်ထုတ်ရအောင်မှာပေါ့ဗျာကန်ဆိုးကျင်တော့ခမ ्या မမီးချစ်လဲပါမလားစောစောကကြသွားတဲ့ပစ္စည်းကိုလေမဖော်ပြောနိုင်တော့ဘူးမဟုတ်လားအဲ့ဒီပစ္စည်းဟာဘာလဲဆိုတော့ရဲဆောင်တော့အရာရှိကသူစကားကိုရက်လိုက်တယ်အတိတ်ပဲပါတဲ့အကြည့်နဲ့စူးစူးရဲရဲကြည့်လိုက်တယ်မှန်ပါတယ်ကျွန်ုပ်ကြသွားတဲ့ပစ္စည်းကလေးကအသေးပုံပဒံများကိုရွှေနဲ့ကွတ်ထားပြီးညာဆူးဝင်နေတဲ့တဒံရင်ထိုးကလေးဖြစ်ပါလေ။ကျွန်ုပ်ကကိုအပြစ်နဲ့ကိုဖြစ်နေတာကြောင့်ရဲစုံတော့အရာရှိနဲ့မျက်လုံးချင်းမဆိုင်ရဲတော့တဲ့ဖြင့်တခြားတစ်ဖက်ကိုမျက်နှာလွှဲလိုက်မိတယ်။ဒိုအခါနောက်ဆုံးသက်သေအဖြစ်ထွက်ဆိုချက်ပေးခဲ့တဲ့ဒေါ်မျိုးသက်ဆိုတဲ့မိန်းမကြီးကကျွန်ုပ်ကိုစူးစူးရဲရဲကြည့်ပြီးလက်ညှိုးတငေါငေါထိုးကကျွန်ုပ်နဲ့ရဲစုံတော့အရာရှိတို့အနာကိုတက်လက်စွာရောက်လာလီပြီးဒေါ်မျိုးသက်ရဲ့နှခမ်းနှလွားကစိတ်အားထက်သန်စွာနဲ့စကားတခွန်ပြောပြရန်တရွရွလှူရှားနေသည်ထိုအချိန်ကစပြီးကျွန်ုပ်ဖို့လွန်မြောက်ရန်လမ်းစာကလုံလုံလျားပျောက်ကွယ်သွားပြီဖြစ်ကြောင်းနားလေလိုက်မိသည်တစ်ဆက်ထဲမှာပဲလူသက်မှုကျူးလွန်လို့ပစ္စည်းကိုပါယူခဲ့တဲ့ကျွန်ုပ်ကအတင်ရဲလွန်နဲ့မိမိကိုယ်ကိုမိမိပပတ်ဆက်ဆက်ကျိန်ဆဲခံရယုံမှတပါတခြားဘာမှမတတ်နိုင်တော့ပြီ။စာရီသူဟုတ်ကဲ့ဇလန်လေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါရရှင်။နားစင်အားပေးခဲ့ကြတဲ့တဝူးတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါရရှင်။အခုလို့စိတ်ဝင်စားပွေရာဇလန်လေးများကိုတင်ဆက်ပေးတဲ့ကျမရဲ့ MN YouTube Channel လေးကိုလည်းSubscribe လို့နှိပ်ထားခဲ့ပြီးပို့တောင်းဆိုပါရစေရှင်